လက်သားလန်အသေးဟောနိုင်ရခဲ့တယ်။ယူရို2024ပြိုင်ပွဲဆင်မီဖိုင်နယ်ပွဲစဉ်မှာအင်္ဂလန်အသင်းအတွက်အနိုင်ကိုသွင်းယူပေးခဲ့တဲ့တိုက်စင်မူဝါကင်ကလူစားလဲမုံရောက်ခင်ကလေးကကိုးပါမာနဲ့အတူဒီပွဲမှာဂိုးသွင်းဖို့စီစဉ်ခဲ့တာကိုချိန်ပြောရဲတယ်လို့ပွဲပြီးမှပြောခဲ့ပါတယ်။ဝါကင်ကမယုံနိုင်စရာကောင်းပြီးဒီလိုအခိုက်အတန့်တွေကိုရက်သက်သက်ပတ်ပေါင်းများစွာဆောင်ဆိုင်ခဲ့ရတာပါ။ဒီလိုလုံနိုင်ဖို့အလွန်ကြိုးစားခဲ့ရပြီးအခွင့်အရေးရခဲ့လို့ကျေးဇူးတင်ပါတယ်။ကျွန်တော်အသက်ကိုယ်တော်ချိန်ပြီးပြောရဲပါတယ်။ကျွန်တော်ဟာဒီပွဲရဲ့အစောပိုင်းမှာကိုးပါမာကိုပြောခဲ့ပါတယ်။ငါတို့ကစားပြီးမင်းကဂိုးဖန်သီးပေးငါကသွင်းမယ်ဆိုပြီးတော့ပေါ့။ဒါကတကယ်ဖြစ်ခဲ့တဲ့အတွက်ကျွန်တော်နဲ့ကိုးပါမာဟာအလွန်ပျော်ရွှင်ခဲ့ပါတယ်လို့ပြောပါတယ်။အင်္ဂလန်အသင်းကလေသာလန်အသင်းကို2-2နဲ့အနိုင်ရခဲ့တယ်။ယူရို2024ပြိုင်ပွဲဆင်မီဖိုင်နယ်ပွဲစဉ်မှာဝါကင်နဲ့ကိုးပါမာတို့ဟာတကူးစီတည်ရကြနေချိန်မိနစ်80မှာလူစားလဲဝင်ရောက်လာခဲ့တာဖြစ်ပါတယ်။မိနစ်90ပြည့်ပြီးနာကျင်အချိန်ပိုအရောက်မှာဝါကင်ကကိုးပါမာရဲ့ဖန်တီးမှုကလေအင်္ဂလန်အသင်းကိုဘောလူပွဲတက်စေမဲ့အဖိုးသံအနိုင်ကိုသွင်းယူပေးခဲ့တာပါ။အင်္ဂလန်အသင်းဟာဒီနိုင်ပွဲကြောင့်ယူရိုပြိုင်ပွဲဘောလူပွဲကို2ချိန်ဆက်တက်ရောက်နိုင်ခဲ့တာဖြစ်ပါတယ်။ဝါကင်ဟာဒီပြိုင်ပွဲမှာအင်္ဂလန်အသင်းရဲ့ပွဲကစားချိန်မိနစ်အနည်းငယ်သာရရှိခဲ့ပေမယ့်ပါဝင်ကစားခွင့်ရရှိချိန်မှာအကောင်းဆုံးဆွမ်းဆောင်ပေးခဲ့ပြီးပွဲမတိုင်ခင်သူ့ရဲ့ပြောဆိုမှုကမှန်ကန်ခဲ့တဲ့အကြောင်းကိုလည်းဖွင့်ဟခဲ့တာပါအင်္ဂလန်အသင်းဟာဒီပြိုင်ပွဲမှာသူတို့ရဲ့စမ်းဆောင်ရည်နဲ့ပတ်သက်ပြီးဝေဖန်မှုတွေခံခဲ့ရပေမယ့်ဆူဖလာရယူနိုင်ဖို့နှိစက်နာခဲ့တာဖြစ်ပါတယ်အင်္ဂလန်အသင်းဟာပြီးခဲ့တဲ့ယူရို2020ပြိုင်ပွဲဘောလူပွဲမှာအီတလီအသင်းကိုပန်နတီအဆုံးအဖြတ်နဲ့အရေးနှိမ်ခဲ့တာကြောင့်ဒူရီယာနဲ့သာကျင်းတက်ခဲ့ရတာပါအဲ့ဒါကြောင့်အင်္ဂလန်အသင်းဒီပြဆောက်ကိန်းနဲ့ကစားသမားတွေဟာဒီပြိုင်ပွဲမှာချန်ပီယံဆုရယူနိုင်ဖို့ပြတ်မှတ်ထားနေပါတယ်။အင်္ဂလန်အသင်းဟာယူရို2024ပြိုင်ပွဲဘောလူပွဲအဖြစ်စပိန်အသင်းနဲ့ဇူလိုင်15ရက်မှာရှင်ပြိုင်သွားမှာဖြစ်ပါတယ်။